အနန္တ၅ပါးကိုရှိခိုးပါဤဖုရားအနန္တ၅ပါးကိုရှိခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့1330နဲ့ရှိခိုးတပေါင်းလာဇန်တရက်နေ့ညတောင်မူမြို့သူရမပရိယတိစာပြံမွဲကြီးမှာတဘူရွဲလာစုပ်12 13 14 3ညဟောပြီးတဲ့နောက်တကုံတိုက်တကားကူအေးထတ်လျှောက်သဖြင့်အခုတကုံတိုက်ရှိတရားပွဲကြီးမှာတပေါင်းလာဇန်တရက်အခုနောက်ပိုင်းဇလန်ဘုန်းကြီးကြေညာထားတာကတာဟောင်းချီမြောက်နတ်ပြည်ရောက်ဒီတာဟောင်းချီမြောက်နတ်ပြည်ရောက်ဆိုတဲ့ဒေသနာတော်ကိုဘုန်းကြီးဟောမှာဖြစ်သဖြင့်ကျွတ်တော်သုံးလောကထူထမ်းသဖြင့်ညွတ်မြတ်စွာဘုရားသခင်ကိုရောမြတ်ဤသာဝကကြီးဖြစ်တော်မူသောရှင်မဟာကတ္တဝကိုရောမြတ်ကြီးသည်นิโรธตมาบะมาอถเอรินิโรธตมาบะมาถပြီးတော့ခါငါသည်ဒီကနေ့မြည်သည့်ပုဂ္ဂိုလ်ရဲ့ဆွမ်းကိုအလှခံရပါမလဲဘသူဆွမ်းအလှခံရပါမလဲချမ်းသာတဲ့ပုဂ္ဂိုလ်များကတော့နောက်ဘဝကပုပ်ဖေးစကြောင့်လူကတဲ့ကုသိုလ်အဟုံးနဲ့နတ်ဘုံတမျှတိုက်ကြီးတားကြီးအင်းကြီးတွေနဲ့ချမ်းချမ်းသာသာနေကြရသည်ဒီကနေ့ငါသည်ဆင်းရဲသောပုဂ္ဂိုလ်ရဲ့ဆန်းကိုအလှခံမယ်မြည်လို့ချင်းမြောက်ရပါမလဲလို့ကြည့်လိုက်တော့ရာနာပရိသတ်ကြီးအထီးကြံဘဝနဲ့တယောက်ထင်တောင်းဆန်းနေရတဲ့ကလေးမလေးသွားမြင်လိုက်ဒီကလေးမလေးသွားမြင်လိုက်တော့ဒီကလေးမလေးသည်ခိုးစဉ်အခါကတော့ပတ်ဆံရှိသောတိုက်ကြီးနဲ့နေသည့်တသို့ပါတော့လဲအဲ့ဒီအိမ်မှာအဟိဝါဒယောဂလို့ဆိုတဲ့ယင်နာယောဂတစ်ခုစွဲကပ်လာသဖြင့်မွေစိတ်ကဲ့သို့လျင်မြန်သောယင်နာယောဂတယောက်ကိုဒီယောဂဖြစ်ရင်တအိမ်လုံးပေတတ်အဲ့ဒီလိုတအိမ်လုံးပေတတ်တဲ့ပြေးမှလွတ်မပြေးရင်မလွတ်ဘူးခုခေတ်လို့ဆိုရင်ပလိယောဂကြွယ်ယောဂတို့လိုလားတော့မပြောတတ်ဘူးပေါ့ဒီလိုနေပါလိမ့်မယ်နဲ့တူပါရဲ့အဲ့ဒီယင်နာယောဂဖြစ်လာတော့မိမိအိုးအိမ်ပစ္စည်းသားသမီးမိဘကိုဘယ်သူမှခင်တွယ်လို့မရောက်ပြေးတယ်လို့လွတ်တယ်မပြေးရင်အကုန်ကူးပြီးတအိမ်လုံးသေအဲ့ဒီလိုတအိမ်လုံးသေတဲ့ယောဂါကြီးဆွဲကပ်လာတော့ခါမှာခပီးဒီကိစ္စငါပြေးမှဖြစ်တော့မှာပဲမပြေးရင်ဒီယောဂါကြီးငါကိုကူးဆက်ပြီးတော့ငါပါသေတော့မှာပဲပြေးညခင်တွယ်မနေနဲ့ခင်တွယ်နေလို့ရှိရင်ကြီးသေးတော့မှပဲဆိုပြီးတော့တယောက်ထဲအလို့ယုံပြီးတော့ထွက်ပြေးလာတယ်ကလေးမဟုတ်အိမ်ရောက်ဒီအိမ်ရောက်သူများတစက်မိတ်အောင်ခွက်ကလေးကိုင်းပြီးတော့တောင်းစားနေရတယ်ကလေးမပြီးမှကမ္မတစားစားနဲ့သူဘေးလူဘေးကိုစားနေရတယ်ဘဝအဝတ်တထဲကိုတစ်ခုနဲ့ဒီလိုစမ်းနေရတဲ့ကလေးမလေးကိုမြင်တော်မူတယ်သူလူစရာကကြည့်လိုက်တော့လေထမင်းကျိုးထမင်းတို့အယိုးအရင်ဒီကနေ့သူ့လူနိုင်တဲ့ပစ္စည်းကဘာရှိထမင်းကျိုးလေးတွေတော့သူ့ခွက်ထဲရှိပါလားထမင်းကျိုးလေးတွေရှိတော့လေငါကိုယ်တော်မြတ်ကြွသွားသောအခါအလှူခံသောအခါမှာသူ့လှူနိုင်တဲ့စေတနာလေးရှိပါမလားကြည်လိုက်လှူနိုင်တယ်ငါကိုယ်တော်မြတ်ကြွရင်သူ့လှူမယ်
Do Luya Maro, God, take Tarama, a jupe, Naima, Mala, Chile. A jupe, Nile. A Gary, Digalema, Le Tangunga, or Majuavaga. Digalema, the Mepone, Nayua, Dugadima, a chini, Pisharo, Nidaga. Mino Mulo, Shimaha, Kadama, Kuromia, Dijua. Senior song, a look come as who be Juala like that, Diana be the light and not the meat, the OG. Be the body, not the meat. Hey, I do, Luya, oh, hey, you, Laja. Shimia, Shima, Gadawa, Guruja, the video, song, Luya, the song, Lucano, Mubabia. Hey, my Lu, Laja, Lu, Kambu. A luma kamu, waja. The radiashi lono babia. Neno the radiashi da shivazi. Lubawaga kudu kamuri bulu. Eri kudu a hone napo yon lada. Denu a chanare. Go bombe mango chanyan dadane sanzaja pianduaja na a luma ka. Moba ubia the radiashi lono babia. Did not a minute, waja lusuma. Mobile, we are losing all over here. Takare, Tayana, we got your lips out delay. Shimagadawa Guronia, your lips out delay, took a top call yard. Lips out deep. Lips out deep on Manina. Now the media lamb with your hand at Yaja. The two Tazabayari, Guru Gayane. Gina, Tayana, Vida. Nena little ho, Bahududa, Tulu Sanali Mazabo. Yahanda, your left shall be any, give that needy Boguma, need I move it. Madonna Yahanda, your left shall be a needy Boguma, money I move. Piano Yahanda, your left shall be a blue woman in it. Not the meeting. Pija Ah, you pay a bead water the Janet do it. ပြေးကြအာဖယိုးဖဲနဲ့ဘာကတ်တော့ကိုရောမြတ်ကြီးကလက်ဖြောင့်တီးလွတ်လိုက်လို့မနေနိုင်မဲနဲ့ပြေးလာရပါတယ်နင်တို့ကဘာသွားလို့ရှင်မကတ်တော့ကိုရောမြတ်ကြီးဆွမ်းလူချင်းလူသွားတာအလူမခံဘူးနေဦးနင်တို့ကဘယ်ပုံစံနဲ့သွားတာဒီပုံစံနဲ့သွားတာလေဘယ်ရလဲနင်တို့ဆုံးဆောင်သွားတာရှိုးနဲ့မိုးနဲ့ Hey, di show me on the wall, a luma kambu. Deme, not lubia. Not lubia, meh, the jamming. A yin do a luga buza go, but it's like it. A yin da kashima kataba gurum yaji. Senior song of a lukame solo. A poji poji young sound beat of duga luga buzi. လူကဲဘူးတယ်အဲ့ဒီလိုလူကဲဘူးတော့တရားနာပရိသတ်ကြီးအခုလည်းပဲသူကလူရလိမ့်မယ်လို့ထင်တယ်ဟေးငါသွားလူပြမကြည့်ကြတရားနာပရိသတ်ကြီးနည်းနည်းလေးတရားနာရင်လည်းပဲလှူခြင်းစိတ်ကလေးတွေတဖွာဖွာပေါ်ကြပေါ်အောင်ကြိုးစားကြနတ်ပြေတရားပြေဖုန်ကြီးမရှိဘူးပရိသတ်နတ်တွေ တရားတွေလှူခြင်းလို့ရှိရင်လူပြေဆင်းဆင်းပြီးတော့လှူကြရပါသည်ဘုန်းကြီးမရှိဘူးနတ်ပြေလူပြေကအားရအောင်လှူသွားကြခင်ဗျားတို့ကြွတို့ခေတ်တော့ပေါ်တဲ့ဘုန်းကြီးတွေမလှူခြင်းရင်သာဘယ်လန့်သွားကြသွားကြရဟန်တန်ငါတို့တွေတွေ့ရသည်လှူကြစမ်းမှကြိုးစားပြီးတော့တချို့ကြတယ်ဘုန်းကြီးတရားတရားမပေါက်တတ်ဘူး ဖုန်ကြီးမကြီးညိုတတ်ဘူးနေရာတကသူတို့တွေ့ဟာမကြီးညိုတတ်တော့တန်ကတ်အဝဏံဘာတိတန်ဃာရောရဲ့ကျေးဇူးမဲ့ကဲ့ရဲ့တော်စကားတွေကိုသာဆိုတတ်ကြသည်ပွဲသွားလဲတွေ့တာရုပ်ရှင်သွားလဲတွေ့တာဘောပွဲကြတော့လဲရဲလို့အပြစ်တင်မကြီးညိုတတ်လို့မကြီးညိုတတ်ခင်ဗျားတို့ကုသိုလ်ကောင်းလိုက်ဇာပွဲသွားကြည့်ပြန်တော့လဲဖုန်ကြီးတွေကြီးညိုနိုင်သည်ဘယ်လောက်ခံကြ
我也抓着了碰你呢，有心抓着了碰你呢，我不会抓着了碰你呢。金牛金的不顾的也抓着顾多的，有心我也不会按你我也不会抓着碰你的，不敢就嘎巴露鬼的模糊有金牛的啊，没能没你当个金牛的你呀嘛，凭什么对我要拿点门的压力？碰你的我金牛的挂的，你要咱们三百年没妈妈有啥个金牛啦？没妈妈有啥金牛要不？没能没你啊，都没妈的这票你的你的路过，多的大的手臂的金牛的，他让过的大金牛人的感受就咋样？这车我不会去把碰你呀，碰你没漏呢。碰你不会记得别没洗不露个路啊别要了啊别洗的啊别洗的啊别洗的碰你也别给我证明在的把碰你呀碰你手上好碰你呀的啊别给我证明在的给我快去马上我对对查查那我不会跟那碰你对应把碰你呀碰你没露呢我洗他的盆那里来面碰你的不会记得没面的经验就马给没不会跟那碰你对应的就没碰到个雷球，这边的话，杨大哥说最近有啥不下，什么也帮不下，这边的个条件都帮不下，现在难难哭，我跟那碰你表哥嘞，这该表咋吧？就都碰你的下嘞，女个不老不为买路，我今年怎样搞么着出来的呀？没线路进来的，没铺不也在这？大哥到底写多么下的？现把路记住不呀？我奶奶路记得哦。不出现我这丁丁手上的路路要拼到脱几家的。我记得起来，我干那不？免谁把着不出现的，我奶奶路记家的，记不买路，但俺老人嘛，看面路天，现在谁西路在俺爱背的高木桥那木家的。等俺刚没走嘞呢，明天路上几家俺送俺一俺这个马金娘注意你们啦，送俺一俺这个马金娘注意你们啦。阿么哩，这个印尼的这个娘不会跟你对来印尼，阿里古罗也吃得好，不要表得这多，不要到旁边的修修那脱皮。好点，别的娘最多的，门里这都别的哩哩，好上对面，你俺微微呢，别走来来起舞，对面呐。你那边表不表光？哎，你门的那个白表的也起到点作用呀。线路线路，我最近那这个什么，印尼家的最近挨着路抓着目的。站长这样那不行，大姐，我给你写口上这都碰你的嘛，一打的哪里不行的？写的难难哭，八多万里没碰你。哎，这苦恼事业，阿扎下扎搞那苦恼损嘞啊！这个嘛，你扫那垃圾股寒假，未来也得不能漏下子了，嘎达嘎，我也记得嘛，后辈，家里太别话的大哥，这张的眼那不也在你碰你的包嘞，就都路不完嘛，就是比着路家，就是比着路家，这阿苦路边先路家这边，那就在家里。大家们先没路别过，大家们啊，阿姐阿杨丹先那么阿杨彪先，别打大家不路路先，阿彪呢阿王彪那么苦，阿杨彪呢说的大家又少，阿婆子又胖先，上台嘛彪姐们呢彪，大瑞嘛彪姐们呢彪。我爷爷嘛，中年嘛，那中，看嘛，干年嘛，那干，当伙计呢。穿那个宽的干衣喽，起码个子吧，骨头面几呢，可以人身卸掉那个内皮肉。满喇叭发呀，发呀这皮肉，一嘛当嘛心也发着发呀，阿这个人几也嘛会发呀。哎呀这比较在我来西瓜肉肉哎呀不及
พระยาธิวิโรธุสันนาทะเพียงอศีมยาซ้องอลุขันธ์หมู่บาพระยาลุขันธ์หมู่บาพระผู้ผู้จีปัญญองเนี่ยอยู่ๆตัวจังหวะจุบ้าฤยั่วๆตัวมาซูยะจิอะคูอลุขันธ์หมู่บาพระยาลุช่อดอศีมหากัตตวะกูรอเนี่ยจีกาตะกูรอเนี่ยญัญญิสิก็พ่นไปแล้วจีไล่ ตุจียาราซินเยรารอมันเดตะบิเมลุตะจาสิทธิ์มะชายาตะจาสิทธิ์มะชายาบูอะยินตะคาซินเยเดซวนอลุคันเมโซรุงกะตะจาดีโลเวพูจีพวาจีหยองผันซินซินละงาดีญันนอเนมะจีเวเนอลุคันไลตะบิแท้ซควนหยอกมานอกตะจามังบี ตะจ้าสิทธิ์มะชายาบุมั่งโซบิญญานนอเนจิไลตะจ้าอยู่ที่ปอล่ะเอ๊ะฮะตะจ้าตะโคเอ๋สายาหลูดิเมียนลั่นตัวฮ่าฮ่าโหโคหลูเดตะจ้าหมู่ตะจ้าตะโคเดโหตะจ้าเนี่ยบ้ามาไม่ใส่ฮะตะจ้าตะโคหลูออกไล่ตัวตะจ้าลั่นตัว ตัวเป็นสังฆาอลุมคันมุงาชี้เยอะแต่สังฆาอลุขันเนี่ยมาแล้วบ่เผียตะบี้ดอหลู่จินล้นโหลบ่เผียอ๋อดีตะจาตั้วหลู่บยอนี่ตะราตะยาฉิล้นโหลบ่เผียอ๋อลุกี่กากุตุก้องหมู่นี่เนี่ยนับปุนานะนับตะมี้นี่อะญาจีเนี่ยตะจาผิดขันษาเลยอ่ะดาโซต่อย้อบ่ชี้เยอะแต่ปู่กูงาฉิเหมี่ยวมะนุงาฉิย่องอ๋อลาราเนี่ยล้นละตั้วตะจางาอลุมคันมุ ยาบุเนาะตะจาเล็บผ่องดีหลุดတော့ตะจาလည်းမနေနိုင်ဘူးပြီးตะจาလည်းပြီးရောဒီတော့ဘာလဲနဲ့မှမဆောင်ရဘူးယဟန္တာကြီးလက်ဖြောက်တီးရင်ဘယ်သူမှမနေနိုင်ဘူးမှတ်ထားဒီတရားဟောတော့မတောက်တစ်ခေါက်တကားတရားကတရားဝဲပြီးရှောက်တယ်တပီးတော့လက်ဖြောက်တီးအဲ့ဒါလို့ပြီးတာလေးညာတပီးတော့လိုချင်တယ်လိုချင်ရင်တကားဖြတ်လိုက် ဘာဖြာမှာတော့ဘုရားဖြတ်လိုက်အဲ့ဒီလိုရတာကကိလေသာအာသဝကုန်ခန်းသွားတဲ့ယဟန္တာမှာရတာဟိုကဖြတ်ပြီးလို့ခမည်းလည်းဖြတ်လိုက်လို့ခမည်းတို့လို့ပုထုဇဉ်ကျွတ်တို့လို့ပုထုဇဉ်နေလက်ဖြောက်တီးလို့သာဒီလိုပြေးတဲ့ကိစ္စကြီးရနေရင်ကျွတ်တို့တိုင်းပြဲជីတရီជីဖိုးဆောင်တော့မလို့လက်ဖြောက်ကြီးတီးလို့ကုန်မှာပေါ့ဟိုလိုလုတ်ဒီလိုလုတ်နဲ့ ဘယ်တရားနာပိဋကတ်ကျွတ်တို့တိုင်းပြည်ကြီးသူများတိုင်းတစ်ပါးကလာပြီးတော့အာဟိုဘက်ကထလိုက်ဒီဘက်ကလာလိုက်ဟိုသွားတိုက်လိုက်ရဒီသွားတိုက်လိုက်ရဘယ်တိုက်တော့မလို့အဲ့ဒါမျိုးများရရင်ကျွတ်တို့ပုံမှန်ပြည်ကကိုတိုင်းပြည်လာတဲ့ရန်သူတွေလက်ဖြောက်ကြီးတီးလွှတ်နေမှာပေါ့မှန်ရလားပိဋကတ်ကြီးမှန်ပါဗျာဒါကြောင့်တရားနာပိဋကတ်ဖြတ်လိုက်လို့ကျုပ်ကပြောတာပါမတောက်တစ်ခေါက်နဲ့လူချင်းနာလောက
ဒီလိုနဲ့ရှင်မဟာကတ္တဝကိုရောမြတ်ကြီးရာဇဂျိုမျိုးတွင်သူဝင်ကြွတော်မူလာပြီတိတ်တာဘယ်ကိုကြွလာရာဇဂျိုမျိုးကဗျာရာဇဂျိုမျိုးတဲ့ဝင်ကြွတော်မူလာတော့တထဲသမီးတွေလူကြွတဲ့သမီးတွေတဏခါရေလိန်တို့ပန်းနေပန်းလို့အဝကောင်းဆလာတွေဝင့်လို့ ชวยกวยจีริกายงวยกวยจีริกายพี่รอลาจะเฮ้ရှင်มหากัตตวะกูรอมญาติจั่วลาบีงารุซ้อนล้องญะกงโซยัดส่องญะชิมยายัดดอมบุบาพะยัดดอมบุบาพะตะบี้รอโตซ้อนหลูจินล้นโลบาพะเฮ้ตั้วจะนินโนซ้องงาอลุมะคันมุตระตะยะสิล้นโลบาพะ โอ้ตระตะยะสิบิเมงาซินเยเดซ้องกูอลุคันมาตั้วจะนินโนตะเทตะมีตู่ช่วยตะมีมะซินเยกูชั้นตาเดลูเรเยซ้องกูงาอลุมะคันมูตั้วจะเยดาชิมากัตตวะกุรุญญาจีอ่ะชั้นตาเดลูเรหลู่ดาอลุคันเยล่ะครับครับชิมากัตตวะบะเปียเนาะ
Every lotia navy that you sing at a song, a lucame, so be do, a lumacano, Davido, Lugian love up here. Hey, Dikomari, Quasu, Quaja Dikoma, so there's a gaga, le shima, gadawa, the vato yet. You do cook it for me, Dagamari, and Dikomari, Lubio, Jivala, Bazap, Bumi, damn. Not maybe order. Luda, Dagamari, as Luda. Dagamari, Gino, on Loma, Bazaga, see Soma. My love, yes, that you. Oh, dear, Chey, if you see that, don't you be Chey Abjo Jad and Yama, Mibu, down Dagamari, up by now. The Gari up Bazashi, da. Davidi, Judo, the Gagu, Ejad, and Joe Jay, that the Chinya Hinche, ha, come on. Chekai, my dear. The Gadia Bazap, eh? Chedaga, the Gadigamari, Cheda, my love, Yeda. Dina Gili, Shima Gadaba, Hegamari, so then Judo, Kuki, Pomiria, the Gamari, who Hegamari, so Yeva. So Lu got them up. And Shima Gadaba, the Babe, dear, don't know you, don't yet. Hegamari, Waja. Lep shall these little dear Jabiano. Dilo lep shall de lulu pido. Oh, Kalima liga le tamenjo de quatema telu. Then make a label, dipping up. And now you pido negai. Shima kadava guromia jidi. Eri tamenjo quatete pido tare asama sure kalima le apado yawavi. Chesong Yapido, Diana, Pita, the way you fight. Oh, Shima Kadawa Kuruna di Jualavi. Now she's Hoya Dane to buy it. Now let's lose a Yamashi boo. She don't see that bole, Dumia paid a Tamindori. A yo, I ain't Tamindori, Lukama Mubabu. Matima, who look at you down and Gabello Lopi or Luyeva Mado? A day Sata Bandi Babaya Tabidoma, Nabuagam, Lugare, Kaumamo. Hori Boama, Emma dancing at the gent, Lumia, Judah, Pidim Yahu, Sawun, the Adamawa up here. Carozuma, Tavidoma, Jobido, Toya, Aino, Ashimia, Swanya, Tomuva, Paya. Carozon Sulai. Pida Bello Suro. Hey, Carozon Sudale, Launave, no? Tangari Juala, Yeli, a jaji took up here on Pippi Matane. Juajene, a Juana, on Carozoma, Paya. Kato do Mamilion song video, don't come with honey. Joe Manale Runga Miuna Dagamata Yau Ace, why yet? Sonda Loni and who in the town of Milo Joe Yadava. And I'm who in the town of Milo Joe Yadoli. The guys who in Gazan Sovala, me would have with me, Dagajang Mami on Gatai. Oh, Mamiani Luna do I yet? Now, Joga Majua Lama Gamajuado, Dagamaga, a mayor, Panagalu Gami, Joe Wigan, and Gungu Mipi Metra, Joga Almi, oh, Ancient Malu Yan, eh, there, cool. 12, Joga, eh, there, what? Majua Lama Gamajuado, and Mibu regard you point target, or Hogongi Gong wins Ama, Zolo. Bianla Panagalu Gami, Joe Wigan, Gongi win, what? Era a twin dagajan big up, you know, my loom, me, our navy, Caranoma, ya. Oh, Eve, mother, less of that dog. Do a go. So girls also like, ah, who ain't the enjoyer? A dog, don't cop, read it, Dagama. Matano, don't cut on my bridge, the two of my muni on sound that. Jodoh pun jadi alat dia nak kita ho, memilih yang sang-sang bah, sang-sang suai kong-kong ni, ya ya dah be. Pihak guru ni jadi dalam sangkang pun be bah ni. Kami di sini ni so pihak guru ni kapi luar tinggi jua ro le, tapi di bawah di sangkang jua ro tu dua orang ni jahat ko, tiga ko, langsir, tiga mak ya.
Kamero time be out there by in the sushi while you can eat. Dumia ain't in go yap, Pido Mianangene, a culo, swung campido, sire, lady, no, will let on my name so light. Out of here, Kamero was your quality, la. Badaba Payago, Madrid, nine booting, look. Yaku get though, you mudo murala. Dugurari attend the owl. ตู่อภัยพยินอีก็ซ้อมมะกัดลูกอคูแกตู่ไอ้ซินยัดเตลูทินอ๋อตาတော့พะยามิญนางเกเรลุจีก็ลุตอมูบาเนเอริเฉยคามาพะยากูรอมยักก็ซ้อนคันพงไปยะเดยะหันตมนะรุยอะจองปัปปิสีดาเดตนะก็ฮ้อไล่ดอฮ้อตู่ดอระนาจีตอตาบันติชาระบ่ล่ะเปียย่าจองพะยากูรอมยักจีตองซ้อนคันพงไปดามุจุตุตางาโรรีมา ไอ้สินยัดพี่တော့เตียนน่ะปิตาซ้อนขันยะจုတ်เลยมันเดลจုံมูดิเปียวอย่าอ๋อซ้นสะลุงนี้อ่หวยตะทองๆเนี่ยวนยัดวนยัดต้องอ่ะแต่จีบว่าได้ปวยซาเนี่ยดูบาเนี่ยเสบอเลยจีละจ้าเนี่ยหลุละเผยจ้ามะกันนี้เนี่ยตะแกสู้ตู้โกไดท่ามาลาวเฮ้ดอจีโกรอเลยยัดนี่แหละมะนี่เนบุหล่าพี่ซ้นถั่วลาวมาตอเพียง ဖုန်းကြီးလူတော့နဲ့တူပါရဲ့မဏိနေဘူးလှပြီးတော့မဏိဆိုတာအုတ်ခေါင်းပြောအိနေကဘွားကြီးကတော့နဲ့တော့အတင်းချင်ရပြုတ်ရမှာအဲ့လိုကိုယ်တိုင်ထွက်လောင်ရဲကြီးတာကြတော့အဲ့ဒီကြတော့ထွက်လာဆောင်းကြီးအောင်းကြီးနဲ့စေလေးတော့လည်းဖေးရောက်ပြက်တော့ပြင်းလာပြောပါတယ်ဆုံးစလုံးကြီးကံမြေကြီးနဲ့တယောက်တည်းရံဖြစ်ပြီးထွက်လာတဲ့ဘောက်ပဲဘောက်ပဲအနာနာရောက်တော့လည်းတဇွန်းကြီးမလောင်ဘူးတန်ဃာတွေအများက
出别哎呦，哎那个这个嘛也就安那的那对吧？婆媳脑壳着的讲的人喏，就来安那的找找嘛表不，家不婆媳脑壳着的讲的人喏，婆媳也变表的，路边的也是个变马前马叉，哈，从老哪边跑在他老母的那嘛不，公公还不要不，哈哈。别打表吧的，谁来到了陪到了别打呢？啊，公老太来，都没得查查的查查的，没事就搞到澳门的，好的婆姨，那要老对呀，俺都不去。大婆姨别敢多给，好的，这个婆姨的呀，看伢子路路的路，西瓜叶那种没该钱的，这个白那种该过农业机，这个大白不行的。白天穿这件就都露钱的，咋的那一个啥露奶哪位别的？这边妈妈不这样么？媳妇别的，买那别的去。大张提穿个啥来的？这口袋裤，哎个了带中了，就裤子来带中个这片裤，啥人带个咱阿罗的穿个啥罗片？奥棉多把皮的，穿板强强大大，蓬皮罗木家家。那每次也是的，他这个拉人去呢，路面不顾伢了呗。哎，他们就时间不一样吧，他出来可能啊时间不一样吧呗。他让这样那不行的，哎，这个都他出来个的，并并不着你这路，他那在干啥做饭呢？他那丢的路人不顾的，那比少那的破皮路，他干嘛的？啊，路面路，那比多比着，那咋的要那咋没俺呀？当时的说着。就都这个啊，这个脑壳加加，比如讲一打在哪路啊，都如怎样啊？看伢子嘞，那边要的啊，老的就在比路家吧，欧伢子，这个钱过钱三路，该几样那边的好吗？可怜嘛嘞，从我过来嘛，老奶奶那个着什么片？多呀，哎呦呀，多木把片，这边谁家子？叫呀，哎，侬一到我吧，不呀？可是俺从出来着，新哪里包的呀？古罗，哎，新马哈的吧？古罗面几个？那个七两的，等两年收回了，周边也这么多。那可是俺从马不呀？这次查办的吧，不呀？不呀，这边着嘛，新面这个路不收着回了。他呀，这边着嘛也晚上啊，这着嘛，一身小皮着面那个呢，当看啥呢呀？完了，他呀，
Jawa Muba Pya, Kadwa Zuma Pya, Lupa Lupa, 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 เป็นมาบุเลยนี่เสียหลุลุจ้วยตุจ้วยเนี่ยซ่าอย่าได้ทําเม้นจูไม่เทียมยาจีเนี่ยตื่นตอมไม่เทียมมาบุโอ้ถ้าไปที่ไม่จั่วรอยู่ชินลุเนี่ยตุบาเยขั่วกะเลไก่พี่รอมาพี่หลู่มาลุจังไล่เป็นมาบุเลยต่อบาบุเนี่ยเปลี่ยนชะไล่ชีตรงชะตรงปิ้วพี่รอเนี่ยมา มาจั่วรากะอลุขันญ์ลุเนี่ยตู่เยญีปะซาเนี่ยลูแห่อาสามาดีกะนี่อตวยญีงะฉิงงะปะสีร้องหลู่ร้องลุโซบี้ตยานาปิตะทะเม้นจูแท้เดขั่วกะลีอยู่ล่ะชีมากะตะบากุรอมยาจีอปายောက်ดออลุขันโนมูบ่พะยาตะบี้พงเล่ป่วน ตะเวยพงเล่เนี่ยล้องพี่หลู่ไล่ดอตะเวล่าจะเล็กกะเล่กาเปียเฮ้คะเล่มาตะกะมะเล่นี่อั่วตะเวล่าฉันอุ่งดาริงะอกุหลูยินเป็นดีกะนี่บาซามะเล่ลูกมะไม่งอแล้วไม่ตะแก่ตุอหลูกันปู่ปู่เนี่ยฉีหยอกแง่ญ่าดาบะยิดตะเอริโลมะไม่งอแล้วไม่ตะแก่ตุแง่ญ่าดอมูจะดิ ตะโชว่าတော့ဘုန်းကြီးတွေဘာမှအလိုက်မသိဘူးတဲ့ကားပဲတဲ့ဆံကုန်ကြီးလေးအောင်းမိသူများလှူတာလက်ဆေးအသာ၌ဖုံးပေးလက်တုပ်ပြီးတော့သင်္ကန်းခေါင်းမှုချုပ်ဥပြင်းစင်းဆိုတဲ့အတိုင်းပြင်မော်စင်းပေါ်တတ်ထားတဲ့တချို့ကတချို့ကလူဘိုးတွေမထင်ပါနဲ့ဗျခင်ဗျားတို့ခိုးနေတာတွေမခိုးအောင်တိုက်နေတာတွေမတိုက်အောင်ဆိုးနေတာတွေမဆိုးအောင် မလိမ္မာနေတာတွေလိမ္မာအောင်မိဘစောကားနေတဲ့ကလေးတွေမစောကားအောင်အန္တရာယ်မကင်းတဲ့မြို့ပြပြေးရွာတွေပရိတ်တွေရွတ်ပြီးတော့အန္တရာယ်ကင်းအောင်ခင်ဗျားတို့လှူတဲ့ဆွမ်းကိုဖုံးပေးပြီးတော့သူကလေးဖြစ်တော့ချင်းမြေတော်မူကြသည်သီလာလေးဖြစ်တော့ပေးသွားကြသည်ရေစက်လေးဖြစ်တော့ချသွားကြသည်တရားဓမ္မလေးဖြစ်တော့မိမိစွန့်နိုင်သလောက်ဟောကြားတော်မူကြသည်ကြည်အောင်ဆက်တော်မူရပါသည်မှန်ရဲ့လားပြိဿာ ถ้าจองเตียนาภิกษุตัจจิจูษาพี่တော့โกกွယ်จ้ะอ๋อตะโชเมียตมังงาชังงาอ้อมเมตมังงาชังงาเบลูอ้อมเมโดสรแล้วตะโชหยอกจ้าดิပြောเด้เฮ้กอมเมนปิ้นพ้องอยู่เว้บล่ะกัวจิตุพ้องนี่เนี่ยปิ้นลุ่ว่นนี่เด้ตองจ้อหมอกเบียวตะโชไม้มาดิก็แลตูรู้เล่นน่ะอลุ้มลุ่เผ่ไอ้นี่เนาะเตียนซูเด้ดะหลอกปิ้นหละเด้ตั้วเด้พ้องนี่จองเต็งก้าวกุชิ สกาเปียงอ่หน่อมะลุอะตวามะลุจี้เปียวจะบาเปียก้านจี้เตียนาภิกษุโหมาเน่ญ่าดอมูเดภิกษุอาสัมมานิมุตตะวะหลอกฉันอုံแห่ลุมะเปียวดอแลเปียวตะเกะโซเลกะเลกาเปียโซอะศีเมียพะยาพะยาตะบี้ดอดีบวะฉีเมี่ยวดอมะมูบาเน่นอกบวะกะหลูโลยะคุตูเมียเปิดะทะเม็นญูซ้านเนียะเดซินเยตะมะบาพะยา ဖရာတပည့်တော်သည်ဒီဘဝမှလှူရင်တော့ဘဝကုန်းကုန်းဆရာတော်ရှိမှာမဟုတ်လို့အရှင်မြတ်ဖရာဒီဘဝဆင်းရဲတာလေးကိုငက်ွက်တော်မမူပါနဲ့ဒီဘဝတပည့်တော်မဆားရမှာလေးကိုငက်ွက်တော်မမူပါနဲ့ဖရာတပည့်တော်ဒီဘဝအတွက်မချိမြောက်ဖဲနဲ့တန်တရားအတွက်ချိမြောက်တော်မူပါအကုန်လုံးအလူခံတော်မူပါဖရာ ทีนี้တော့တယောက်စားလေးအရှင်မယားနဲ့တပည့်တော်ခွဲမြပြီးတော့စားလိုက်မယ်ဆိုရင်ဖြင့်တပည့်တော်လည်းမဝအရှင်မယားလည်းမမြဖြစ်ပါလိမ့်မယ်ဖရာအလူခံတော်မူပါဖရာလို့ရှောက်ပြီးအကုန်လုံးလောင်းထူလိုက်ဟဲခံကြလိုက်တာအလူခံသွားပြီအာသမာမြည်လူတာဂျိုးတွေအသွေးလေးတွေတောင်တဝဲတပြက်ပါတယ် အယုအရင်တွေကလည်းပါသွားပြီတန်တော်တန်တော်ငါ့ကိုတန်နာလို့စိတ်ချမ်းသာအောင်အလူခံနာလေတူပါရဲ့အစမဖ
phong ma phong bi ba ma la to de ne ya ton pi khe le ba tin ne a sa ma tu sait che tan ma ya phi ta the thami tu jwe thami ri ga shwe khwe ji ri ne ngwe khwe ji ri ne naw ga da gao gao lai ya ma ta dong sa ma le lao na ta bait phwin a lu khan lai do hot do ji san ta dong sa ma ri thamin jo thamin do ri do a lu khan ma de Oh, you look at the Nayala. Gong on Mumum Yamia Pombi, Matimia Ganibi, Daddy, a Lucane Suda, who come up, the Nalu for it, Benia Tung and Mamma Dibu, Doga, Gaya, Gaya, man, la, like Yazo. You do a change, you do. Shima Gadawa Guram Yajiga, Joa, but tell them it do you as a meal, we will hang with a lady in a like Yazi. Kalema legal and now you can like the Ludas honey, don't be beat up the tail do the media Luda, Pompe money to buy it. Asama, you like beat up Jesus. Same child, no gun in like one. Say, yet the cool yard or Shima Gadawa Kuronia, this year for it. Tainaya Nea Aji, the tail the meat do you at the meeting and Nea Kimbe Jazzi Kimbe Boma the Rindo. The real don't know less here about it. Allo season, Bejadi, Kajadi. Oh, the round of my leg at all. But tell them it do you at the meeting of the Chiviali Tau Tau Vido. Kayevu, Duyevu, Ogani Lanji. Senior de Kalema, so Ludoremo, and you. Any legal solo, Pialu. Tommy legal and none. Nun at her so dead, happy at day. A party lady got a party. I think we will so that we will see it. I would take good a coup, long on my name. Choke Satayadi Kayevu. Sing him a gum no chana loja. Sing a damn Yanangaya. Yado did on the with your do Johnny Gandhi or Lala that sign sheet. Pesan sihir lu jauh beli de sahul de jauh tapi masih engkau biru. Pesan masih de kelima dua ya de daun net tuat. Kenapa tu langsir? Tuat de lu abis macam mana? Pesan masih lu sihir lu lu ya mawena lu ya mawena baru abis ko malu kerja pok pesan kerja punya dasore dana seji abis kelu malu aja. Senior Yamakam, Dabi Mello. Senior Chanaba, Lumura, and Chanare, Louis, here the Bogo, Yaming on the Miaming on Mula Giza Yaming Yaja. To do the show the Terry, Taijina, Janakaji will Ling Chowdon, and Taiji Dale, Hurunga, Hurunga, Kumo Babu. When I'm moving in love, Chanyan City in a Subu Jazeli. Subu Jazeli! Subu Jazeli! La own it to a trip on in a call. Kalima Liga Dwar. Bezan is heavy abood. Banagaji bait had it, Janguma, you dine in Niagan in Subu Jazeli, that's heavy abood. Then you're in, then you're tabby, night daga. The Japula Kalima Lia Biosha, Miava de Tor, Nababude. Jauma, you are Subo Deli and New Yanzi. Oh, Jala Gaujila, the Rimatami. Ling a chow down and saw that Jaunigo let the Rimatami. Eh, Napo Visa, Jan Chanada, Dukamia, Sine, Nadi Lucia, Kubido, Mayang Naimbu. Sienalu peri itu na wanza mulu ya ra, wela sama ya, teja food teja kue bu. Tanah tapi yang pilih sama dana sih pare, tapi melu dana macam ni nih di sirna liri pada lulu. Yang bingau nih ajang gule sirna gau nih tebio pare, teteri le jom ya sama thoja pare. Aku teteri mau babu korunga teteri babi aru, dah bawa lau, no? Jiyana bida, senye ma gong. Chibyani tau tau ji.
Now do the way te Asama corre Taminjo, she de Kalima Liga, Lulite, Swanego. The way te Koga, a tether me to Jedo Mediga, Sugajina Ga, Lena Pavi. Wegajina Ga, Lena Pavi. A phone baby. Kalimali, Lulite, Taminjo, the low beat, Aya, Paya, Mimi, Shesheti, Pomid, or Moody. Kalimali, Ali. Oh, Pomid, and it, do I, eh? Oh, the Tithaming, I see, I should go in it. Not Lulite, the way Tangas, and if Pomid, Allah, do she was Hangas, and if Pomid, Allah, not near Ochi Mene. ตยานาปิสัตยีโหกุโลปิสร้างท่าได้สยัดสุดแล้วชาโรจําไม่หู้บ่เล็ดตะลงหลอกชานี่แต่จําบอกเลยออกกะนี่ตั้วปิเม็ดน่ะโหมอจิโหพุ่งไปไล่ตาอายาไล่ปาบิเอมะเลงาวันตาไล่ปาบิอาสามะญีต้นปิไล่แม้ทินนาดิญีตองมะล้วซาลุซ้ายาได้อสาสาดิโกญีฉีเหมี่ยวเตอเนเนี่ยพุ่งไปนี่ดอมูบิ วันตาไล่ปาบิปิ้งพี่တော့เมี้ยยี่เลนี่จ้ะเปิดตาปิ้งพี่บาเลนี่จ้ะเมี้ยยี่ครับเปียวันตาโลปิ้งพี่เมี้ยยี่จ้ะดากะตาดีหูโดฉิชินเนี่ยฉิไล่มิพี่ปิ้งพี่เมี้ยยี่จ้ะอ๋อปิ้งเมี้ยยี่ซากะคุกขิยะนี่ล่ะด่าမျိုးมะล่ะแห่เอาไม่จี้ยะดากู ဒီလိုအားရပါရကြီးဖုံးပေးတော်ဝေကသထေသမီးသူကျွဲ့သမီးတွေကကြည်စမ်းမတော်တို့လှူတာမုံမုံမြတ်မြတ်ထောပတ်စီဦးတွေနဲ့ကြကြနာနာတန်ငါတွေနဲ့ချက်ပြီးတော့ကတ္တာကြတော့မဖုံးပေးဘူးဟိုသာရောင်းသမားလေးလှူလိုက်တဲ့ထမင်းညိုထမင်းသူတွေကြတော့ကျွဲ့တွင်းစီလောင်တော်ကြည်စမ်းစားလိုက်တာမကြည်မနှက်ဖြစ်နေတာသူတို့လှူတာမစား ပေးသားကြီးမကြည်မနှမဖြစ်ဘူးလားတထေကတော့တထေသမီးတွေသူကျွဲ့သမီးတွေရှင်မကသဝကုရောမြတ်ကြီးကရွှေခွန်းနဲ့ကြာကြာနာနာကတ္တာတွေဖုံးပေးရလားပြိဿာဖုံးပေးပါဗျာကြည့်ရှင်မကသဝကုရောမြတ်ကြီးအဲ့ဒါလိုဖုံးပေးတော့တထေသမီးသူကျွဲ့သမီးတွေကမကြည်မနှနဲ့ကြည့်ကြအဲ့ဒါလိုလဲဖုံးပေးပြီပါလေရောဇယပေါ်ကဆင်းပြီးတော့အကျွမ်း ကလေးမလေးဒူးလေးတုတ်လက်အုပ်ကလေးချီလို့မြည့်ရည်တွေနဲ့ရှင်မြဖျားကြွတော့မယ်လားဖျားအရှင်မြကြွတော့မှလားဖျားတပည့်တော်ဆင်းရဲပါသဖျားတပည့်တော်လှူလိုက်တဲ့ဆွမ်းနေဖုံပေးတာကိုတပည့်တော်ဇယပေါ်တက်ပြီးတော့မြတ်တော့မခပ်ဖဲနဲ့အာရပါရကြီးကြီးညိုခြင်းပေးမယ်လို့ มาล่ะบ่ะเผียเสียจะไม่มาหมดอปอไม่ตะเยบ่ะเผียตะบี้รอตะเยแล้วง้องทุ่งจักมาเผียฉี่ท้องเนี่ยกั้นทุ่งจักมาเผียถ้าเราอาศีมะยาพุ่งไปดากูตะบี้รอจำบ่าวออกก็ล้นจีตาเมียะลุกวนตาไล่ตาเผียตะบี้รอบ่เวลุวะตํามาไม่ติบ่ะเผียเฮ้อาสามะเฮ้อาสามะ เป็นดีเด้อโหลงเกเรนอกบวชกางาเยอเมตอซัพพูเกดีอาสามาดาลิอเมชิปิจั่วตวาดบามาเปียวปะซะลิห่าปิ๊ดจั่นเยโหงากะตุอเมตอเกผู้ตะเด้ ဟုတ်ပါပြီလူကမပြောသွေးကပြောတဲ့ငါလူတဲ့ဆန်းလေးကိုဖုံးပေးတာကြံပေါ်အောက်ကချောင်းကြည့်ရင်းနဲ့ငါဝမ်းသားလို့ပြုံယုံနေမကငါကိုလာလို့ဆဲလာဖွာပြီးတော့ထားတဲ့သားကလေးကတည်းကသားတူဆိုချစ်ချင်းကြောင့်ငါမျက်ရည်တွေကျခဲ့ရပြီအခုလေငါသားတော်ခဲ့ဘူးတဲ့ ရှင်မြဖျားရှင်မြဖျားပဲကြောင်းနိုင်မှာသရင်တုံးတယ်လို့ဘယ်နဲ့ကြောင့်မိတ်သွားတော့မမူတာတော့သာတော်ကြီးရှင်မကတ္တဝဝလီဝန်သားလိုက်တာတဖြည်းဖြည်းနဲ့သားကိုတဟောကြည့်ဒီကြည့်နဲ့
ဆင်းရဲတဲ့သရုံးစဘာမှုလည်းနောက်ကမလိုက်ရဲ့လိုက်ပြန်တော့လေအန္တရာယ်တွေ့လာမှာစိုးရသဖြင့်ပြိတ္တကြီးတရွေ့ရွေအချိန်တစ်ဖြည်းဖြည်းလေးကုံသွားရမှာဆရာပေါ်တက်လို့ဒီနေ့အဟာရကလည်းတစ်စိတ်မှမစားရနောက်ထပ်လည်းထပ်ပြီးတော့သူ့အတွက်စားကြရမှာတောင်းခံတော့ပဲနဲ့ပါရဲ့ကတ်တော်ပါမလေးငါစားတော့ကြီးရခုပဲမှာသရင်သုံးပါလေ အလိုဖရာဖရာအစားကလည်းပိုက်သေးမှမရှိဒီကနေ့တစိမှလည်းမစားရသားကိုလွန်းတဲ့စိတ်တွေကယင်ထဲမှာတလိမ့်လိမ့်တက်ပြီးတော့လာလိုက်တာမောလိုက်တာမောလိုက်တာတယောက်တည်းကုသူမရှိကဲသူမရှိနဲ့သာကတ္တဝါသာတော်ကြီးဘယ်မှာသရင်သုံးတယ်လို့မေ့ဖို့ပြောမသွားပါလား ပဲကြောင်းတိုက်ကိုအမေလိုက်ရပါမထုံးตาကြီးမျက်စီတွေငါသားကြီးရွှေပြန်တော်ကြီးမထွက်ဘူးအလိုဖရာဖရာကုသူမရှိကဲသူမရှိတဲ့မျက်စီတွေလည်းပြားလာပြီငါဒီကနေ့နေရတော့မှာမဟုတ်ပါဘူးตาရဲ့ရှင်မကသဘာကုတော်ကြီးဟောဒီဆွမ်းကတ်တဲ့အမေအိုကြီး အမေပြိဿသူ့အိုသေးတာမဟုတ်ဘူးနော်။သားဆိုတဲ့စိတ်ကစွန့်လိုက်တော့သူ့ကိုယ်သူလူအိုကြီးထင်သွား။သာအမေအိုကြီးပြစ်ပြီးတော့ယခုကြောင်းတော်ကြွဆံအနုမောရနာတရားတော်ပါလေမှာဟောပြီးတော့ပြသွားတော့မမှုပါလား။လွန်လိုက်တာလွန်တာကြပြီးတော့အမေသေးရတော့မထင်ပါရဲ့။ သားမောင်ရဲ့မှာတလဲသားတော်ကြီးရှင်ဝကသဘာမုံမိခင်ငယ်မြည့်ရောစီငိုကကြီးပါလို့ဒီဒီမြည့်ရဲ့ဟိုလေသားတော်ကိုလွမ်းတဲ့စိတ်တွေနဲ့မြည့်ရဲ့ကြလို့သေးရတော့မထင်ပါရဲ့မုံမိခင်ငယ်မြည့်ရောစီငိုကကြီးပါလို့ဒီဒီမြည့်ရဲ့ ခွေးရင်ကလွမ်းသားမောင်ကိုလွမ်းဟူနာနဲ့ပြမမပါဘီရောဟဲမပြမမပါဘီလူကလေးရဲ့ဟမလေးအမေရင်ချောင်းကွဲပြီးတော့သေးရကြီးရဲ့လေအသက်ဝေးရလေးလွမ်းမြည့်ရင်အမေပြရပါဘောခွေးရင်ကဖြေမွှင်နိုင်မှု เบจีอ๋อมอ๋อเบจีอ๋อมอ๋อเอาเลยงูนี่ล่ะไม้มาเจ้าอ่ะหยอกจ้าสันผิดเนี่ยหอดเด้อจ้ะไม้มะตาสู่ดาอต่นเนี่ยอแจ่เนี่ยชาชีเด้แล้วไม่เอาไว้เนี่ยเนเน่ดอฉี่ไล่อ่ะโอ้หน้าถองจิคุยนี่ก็ผีมะชวนหมู่เบจีอ๋อมอ๋อดีโหลลาอ่ะมาไม้มะตา ပေးခြင်းအောင်မောင်းအမေဒီလိုလာရမှာမိမ့်မသာပေးခြင်းအောင်မောင်းအမေဒီလိုလာရမှာကျုပ်ကအော်တာအော်ရတာခက်ရှက်ရှက်ဒါကြောင့်ရှည်လိုက်ပါဦးမယ်ဆိုမှတာရဲ့လူလေးရှင်မကသဘာအမေပဲလိုက်ပြီးတော့ရှာရပါမတော့တရားဓမ္မတွေမဟောတာထားပါတော့ဘယ်ကြောင်းတိုင်းမှာနေတယ်ဘယ်ကြောင်းတိုင်းမှာသတင်းသုံးတယ်လို့မှမိမ့်သွားတော့မမှုပါလား အမေဝဲလိုမှဖြေလိုမရတော့ပါလားတာရဲ့ရှင်မကသဘာနောက်ဘဝကအမေတော်ရဲ့သင့်မိခင်ကြီးသင်ကြုံမဲ့လို့မရှိပဲမဲ့လို့အခုခေါ်ရစရာပေါ်မှာတရုံးသမားကြီးယခုအချိန်ကစပြီးတော့မနေရလို့ငါသားကိုတန်းတပ်ပြီးငိုပေးမယ်လို့အမေငိုတဲ့အတန်လေးကိုသားတော်ကြီးကြားတော့မှာမဟုတ်ပါဘူးဘလို့ရှင်းတယ်လို့ဆိုလာပြီ အမေနေရသဘာဦးသာတော်ကြီးတော်တော်ပြီးတော်ပြီအားစက်ကလေးလေကြပြီးဟောဇရပ်ပေါ်ခောက်ကနေအနိစ္စရောက်အဲဒီလိုအနိစ္စရောက်ပြီးတော့တရားနာပရိသတ်ကြီးအိမ်သောရောက်ကြနိုးတော်လာခဲ့သို့ အထက်နေမှာနရတိနတ်ပြေမှာစံစားရရှာသည်နတ်ပြေရောက်မသွားဘူးလားပြိဿဘသူကချီးမြှောက်တာတော့ဟဲ့
Amale Zatoli Po on a Biola Java. Oh, Bazuga Chimiao Daro, hey! Da how no? Tiva Zam Ho, who Zatoli Po on? A me bait had Ali Kaiswan, be that he Bazuga Chimiao Davale. Any Shima Kazava Lunga, Tomuaga Toga, Da Honga Chimiao Aku. Me came shit asama pay yaw pali vayeda. Napi yaw dwadi. Dajao, diyana vayeda. Take Yahana yigalip shipya. Nido razama vamale ata. Sidana gala sinje. Wutu pisi kore tamino gala kos lude pisi maholo. Namara lejaka piso lo data rama achobe vido. Tahong Chimiao, Napi Yau so the a day, Napi Yau Tore, Nia Majudu, Diganina, Nati, Damar, Senna, Selimene Baja. So about it, Manaping Ajado, now Sonia, a Gongzong Shit, now Sontani, Lonya, Yhoma, Pilu, Sonzo Juajaba, Ganga Canali Suzama, Dagabalo, Mamia Dada, Chanago, Saint Yevazi. Hello, Yalina, Joy on Lazare, Diana Vita G, Chanajavazi. Hello, Yalina, Joy on Lazare, Diana Vita G, Jamajavazi. I ate the Ambujavazu Ataki, he beyond the young Hodamia Ringa. The bomb, Majavi, a bit wigger laying. She ain't in home, Mose, do it be a didi domino in Yatanazo. New time to thee, carry that piano. New than to meet that you back up, sound like me. People yardy, we Yagamianzi, she that I swig out, lay on because they never chanted up here. Manzo Amane, Piamba, Little Piangazi, Gundari.